နေစင်ဝတ်ပြုတ်ကိုကွယ်ခြင်းယေရှုအနိုင်ရရှိသည်သူ၏အာမခံချက်ကိုယုံကြည်လက်ခံခြင်းအောက်တိုဘာလ30သူ၏တောင့်တမှုကျမသည်မိမိသားငယ်တို့ကိုအတောင်အောက်၌ဆူယုံတကယ်သူသင်၏သားတို့ကိုဆူယုံစေခြင်းကကျင့်ဖန်များစွာငါအလိုရှိပြီးတင်မူကားအလိုမရှိမဿဲအခန်းကြီး23အငယ်39ကျွန်ုပ်ငယ်ရွယ်စဉ်ကလေးဘဝကပန်းနာရင်ကျက်ယောဂါကြောင့်ခွေးများနဲ့ကြောင်များကိုအိမ်မွေးတိရစ္ဆာန်များအဖြစ်ကျွန်ုပ်မမွေးမြူနိုင်ခဲ့ပါကျွန်ုပ်တို့သည်မြို့ပေါ်မှနေတော်လဲကျဲဝန်းတော်နောက်ဖေးချံရှိသောကြောင့်ကျပ်ဖို့မြို့မှကျက်မတကောင်နဲ့ကျက်ဖတ်တကောင်ကိုကျွန်ုပ်အတွေ့မိဘများကယူလာပေးခဲ့သည်မကြာမီပေါပလာတော်မီကျက်ကလေးများကိုစိတ်လှုပ်ရှားစွာကျွန်ုပ်စောင့်မျှော်နေခဲ့သည်ထိုအချိန်အတွင်းမှပင်ကြာမြင့်သည့်အာကောင်သောမုံတိုင်းတစ်ခုကျွန်ုပ်တို့တွေ့ကြုံခဲ့သည်ကျမသည်မိခင်၏ပင်ကိုအသည့်စိတ်ဖြင့်လောင်ဝင်ထဲမှရှိသောသူမ၏ဥများကိုမပြတ်စည်းရန်အလွန်ကြိုးစားခဲ့သည်သို့တော်လည်းရာတီဥတို့ကကျမ၏ဖွံ့ဖြိုးမှုကိုထိခိုက်စေသောကြောင့်ကျက်ကလေးတကောင်သာအသက်ရှင်နေနိုင်ခဲ့သည်ထို့နောက်ကျမသည်ထိုတကောင်တီးသောသူ့ကလေးအပေါ်သူမ၏နှုံးညံ့သောဂရုစိုက်မှုအလုံးကိုစုစည်း၍ဂရုတစိုက်ထားခဲ့သည်၎င်းသည်ကြည့်ရှုရန်အလွန်လှပသောမြင်ကွင်းဖြစ်ခဲ့သည်သူ၏သားသမီးများကိုကဲ့တင်ရန်ဖျားသခင်၏ကြိုးပမ်းအားထုတ်မှု၏မြင်တွေ့နိုင်စေသည့်အနှုံးညံ့ဆုံးသောအရာများအထက်မှတစ်ခုကိုစိတ်ခံစားမှုဖြင့်သခင်ယေရှုငြိမ်းချသောစကားတွင်တွေ့ရသည်အိုယေရုရှလင်မြို့ယေရုရှလင်မြို့သင်သည်ပယောဖက်တို့ကိုတတ်မြဲရှိ၏တင်ရှိရာသို့စီလွတ်သောသူတို့ကိုလည်းကြောက်ခဲနှင့်ပြည့်မြဲရှိ၏ကျမသည်မိမိသားငယ်တို့ကိုအတောင်အောက်၌ဆူယုံတကဲ့သို့တင်ဤသားတို့ကိုဆူယုံစေခြင်းကကျင့်ဖန်များစွာငါအလိုရှိပြီးတင်မူကားအလိုမရှိယေရှုသည်ရှေးမစွာကဖာရိရှဲများနှင့်ကျမ်းပြုစရာများကဗျောဖက်များကိုတတ်သည်ဟုထုတ်ဖော်၍ပြောခဲ့သည်ယခုတမျိုးလုံးအပေါ်သူငီးတွားမိတန်းလျက်ရှိသည်ဘယောဖက်များကိုတတ်၍ဆေလွတ်သောသူများကိုကြောက်ခဲနှင့်ဖြစ်ကဖျားသခင်၏ကဲ့တင်ခြင်းစီမံကိန်းကိုငင်းပယ်သောသူများထံသို့ရောက်ရှိရန်ယေရှု၏တောင့်တမှုသည်ကျွန်ုပ်၏စိတ်ကိုထိမိစေပြီးသူ၏တောင့်တမှုကိုတင်စားခြင်းသည်နှွေးထွေးမှုနှင့်မေတ္တာတရားနှင့်ပြည့်ဝလျက်ရှိသည်ကျမတကောင်ကသူမ၏ကလေးများကိုဆူယုံတကယ်သူယေရုရှလင်၏သားများကိုဆူယုံရန်သူအလိုရှိခဲ့သည်ဒိုနေဂနာ၏စကားဖြင့်သူ၏တောင်ပံများအောက်တွင်ငယ်ရွယ်သောသူ၏ကလေးများကိုဆူယုံနေသောမိခင်ငှက်တကောင်၏ရုပ်ပုံသည်လုံခြုံမှုပြိုးထောင်မှုနှင့်တရားဝတ်ပြောခြင်းကဲ့သို့သောအရာများကိုဖော်ပြသည်ဓမ္မဟောင်းကျမ်းတွင်များစွာတွေ့ရှိနိုင်သည်နိုင်ငံတော်၏အာယုံဦးတရင်စကားတွင်ဤကေတင်ချင်းသည်ဂျူးလူမျိုးအားတစ်ခါတစ်ခါကမ်းလှမ်းပေးခဲ့ပြီဟုပြောခဲ့သည်သို့တော်လည်းသူတို့သည်အလိုမရှိခဲ့ကြပါသူကိုငင်းပေးရန်သူတို့ရွေးချယ်ခဲ့ကြသည်ဤစာပိုက်ကကျွန်ုပ်ကိုအာမခံချက်ပေးသည့်အကြောင်းရင်းမှာယေရှု၏စကားများတွင်ကျွန်ုပ်တို့ကိုဖျားသခင်၏ရှုမြင်ပုံကိုကျွန်ုပ်တစိတ်တဆောင်တွေ့မြင်ရသောကြောင့်ဖြစ်သည်ကျွန်ုပ်တို့အားလက်လန်းမီရန်သူဒီအမြဲအသင့်ရှိနေသည်တာမကကျွန်ုပ်တို့မှာကေတင်ချင်းရရန်လူလာသောစိတ်ဖြစ်ပေါ်စေရန်လဲသူဒီအမှန်အကန်လူလာတောင့်တလျက်ရှိပါသည်သူ၏ရွေးနှုတ်ခြင်းအတောင်တော်အောက်မှာတင့်အားထားရန်သူအလိုရှိပါသည်တင့်မှာအလိုရှိပါသလား